ညကျွန်တော်ဒီနေ့ပြောပြသွားမှာဥစားတော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အဝါရောင်ဖြစ်နေပါတယ်အဲ့ဒီအဝါရောင်နဲ့အစင်းအောင်ဖြစ်အောင်ဘယ်လိုပြင်ရမလဲဘယ်လို setup လုပ်သွားရမလဲဆိုမှဒီနေ့ဒီ film အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နည်းနည်းအောက်ဆင်းတော့ကြည့်မှဆိုလို့ရှိရင်တော့ဒီ page မှာ paper reach တွေ push englishment တွေ page တွေအားလုံးကြားနေပါတယ်ကျွန်တော် page quality အကြောင်းအမျိုးမျိုးကြောင့် page quality အဝါရောင်ဖြစ်သွားခဲ့ပြီဆိုရင်ဒီ page မှာ content အသစ်တွေ post အသစ်တွေ blog အသစ်တွေလူအများစီကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့်မို့ reach တွေ engagement ကျတော့ခဲ့ပါတယ်ဒီလိုမျိုး page quality အဝါရောင်ဖြစ်တဲ့ချိန်မှာချက်ချင်းပြပြင်လိုက်မယ်ဆိုလို့ရှိရင်တော့ဒီ reach တွေ engagement ပြန်ပြီးတက်လာပါတယ် okay ဒီ page owner ပြောတဲ့အတိုင်းပဲသူရဲ့ page quality ကျွန်တော်တစ်ချက်ယူတော့ပြမှာပြီးမှတည်းကျွန်တော်ဒီ page quality အဝါရောင်အစင်းအောင်လုပ်ဖို့လို့ဒီ process အသေးစိတ်လေးကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော် enjoy page quality ကျွန်တော်တစ်ချက်ယူတော့ပြမယ် Okay, number check me say page quality over here. Ma our check me say content report by violation our company standard span so we thira ba no. Di page ma tin ha content မဲ့လည်းအားလုံးတော့ကိုယ်ပိုင် content ဖြစ်တယ်။ဒါပေမဲ့ဒီဥစ္စာလာရတဲ့အကြောင်းအရာကျွန်တော်ဒီ tag party ခွင့်ပြုမရှိဘဲနဲ့ကိုယ်ပိုင် content မဟုတ်ဘူးအခြားလူတွေ content အခြား page မှာတင်တဲ့ content ယူပြီးတင်လို့ရှိရင်ဒီ post issue လေးလာပါတယ်။ဒါပေမဲ့ဒီ page owner ကျွန်တော်ပြောတာသူရဲ့ page မှာအားလုံးကကိုယ်တိုင်ရိုက်ထားတဲ့ tab ပုံပဲတင်နေဆိုတော့ဒါပေမဲ့ကျွန်တော်အားလုံးအသေးစိတ် check လုပ်ကြည့်တဲ့အချိန်မှာဒီ page owner ကိုယ်တိုင်တည်ထင်ထားတဲ့ tab ပုံကိုယ်တိုင်ရိုက်ထားတဲ့ tab ပုံပဲတင်နေဒါပေမဲ့သူတစ်ခေါက်တင်တော့ tab ပုံနောက်ထပ်တစ်ချိန်ပြန်တော့တင်နေအဲ reuse content ဖြစ်တယ်နောက်တစ်ခုကျတော့ဒီစာသားနဲ့ပတ်သက်ပြီးဒီ page မှာတစ်ခေါက်ရေးပြီးတင်ထားစာသားကိုနောက်ထပ်တစ်ခေါက် post တင်တဲ့အခါမှာ copy ကူးပြီးပြန်တင်တဲ့အခါမှာ reuse content ဖြစ်တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးအဲ့လိုမျိုးတင်ခါပေါင်းများလို့ရှိရင်ကျွန်တော် page ကspan ဆိုပြီးထည့်တယ်တချို့ဥစ္စာဆိုရင် page quality အမျိုးမျိုးဖြစ်တော့ခဲ့တဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝရှောင်ကြည့်ပါရမယ်တကယ်လို့ကျွန်တော် page မှာဒီတစ်ခေါက်တင်တဲ့ tab ပေါ်နောက်ထပ်တစ်ချိန်ပြန်တော့တင်နေဆိုရင်တော့အဲ့ဒီ tab ပေါ်နောက်ထပ်တစ်ခေါက်ပြန် edit လုပ်ပြီးမှတင်လိုက်အဲ့ဒီ edit ကျတော့အကြောင်းလေးနည်းနည်းပြောင်းပြီးဘေးပေါင်လေးကူပြီးမှအဲ့ဒီ tab ပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တစ်ခုခုရေးထည့်သွားမယ်ဆိုရင်တော့ 100% copy လုပ်ပြင်ပါတယ်နောက်တစ်ခုကျတော့ကျွန်တော်ဒီစာသားနဲ့ပတ်သက်ပြီးကျွန်တော် page မှာတင်ပြီးတော့တဲ့စာသားကျွန်တော်ပြန် copy ကူးပြီးတင်မယ်ဒါမှမဟုတ်အခြား page မှာတင်ပြီးတဲ့စာသားကျွန်တော် copy ကူးပြီးကျွန်တော် page မှာလာပြီးတင်မယ်ဆိုရင် reuse content ဖြစ်တဲ့အဲ့ဒီဥစ္စာနဲ့ပတ်သက်လုံးဝတင်လို့မရဘူးတကယ်လို့ကျွန်တော်စာကိုရေးဖို့ပြင်းနေဆိုလို့ရှိရင်အိမ်ဆိုကျွန်တော်ဒီမျိုးဖုန်းဆိုရင် note ထဲမှာဒါမှမဟုတ်ကျွန်တော်ဒီlaptop ဆိုလဲ note ထဲမှာအိမ်စောကိုကိုယ်ရေးထည့်သွားအဲ့ဒီရေးထည့်သွားတဲ့စာသားတွေကျွန်တော်ထက်ခါတလဲလဲ copy ကူးပြီးတင်သွားလိုက်ရတယ်အဲ့ဒါကြောင့်လုံးဝ reuse content လုပ်ခဲ့တယ်တချို့ကျရှိရ page admin တယောက်တည်းနဲ့ page နှစ်ခုသုံးခုကင်တယ်ဒီ page မှာလည်းဒီစာသားတင်တယ်ဟိုဘက် page မှာဒီစာသားတင်တယ်ဒီ page မှာတင်ပြီးသားစာသားကိုပြန် copy ကူးပြီးဟိုဘက် page မှာသွားပြီးတင်လို့ရှိရင်လည်း reuse content ဖြစ်တယ် page တစ်ခုမှာတင်ပြီးသားစာသား internet တစ်ခုမှာတင်ပြီးသားစာသားကိုကျွန်တော် copy ကူးပြီးတင်လို့မရပါဘူးတကယ်လို့ page နှစ်ခုသုံးခုကင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုး note ထဲမှာအိမ်စောကိုကိုယ်တိုင်ရေးထည့်သွားမယ်အဲ့ဒီရေးထည့်တဲ့စာသားကိုမှလည်းကျွန်တော်ဒီမျိုး copy ကူးပြီးမှပြန်ပြီး page လုပ်ပြီးတင်တော့ရတယ်အဲ့ဒါကြောင့် 100% copy လုပ်ခင်ပါတယ်တကယ်လို့ကျွန်တော်ဒီ page ထဲမှာတင်ပြီးသားစာသား copy ကူးပြီး note ထဲမှာလာပြီးချလို့မရပါဘူး note ထဲမှာကိုယ်တိုင်ရေးပြီးတင်ပြီးသားစာသားမှာ copy ကူးပြီးတင်တော့ရပါမယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာနဲ့ပတ်သက်ပြီးကျွန်တော်တစ်ချက်ပြပေးမယ်ကျွန်တော်ဒီမှာတစ်ချက်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော် has been report on intellectual property violation ပေါ့နော် intellectual property violation ဆိုတော့ကျွန်တော်ကိုယ်ပိုင် content မဟုတ်ဘူးနဲ့ tag ပတ်ပြီးခွင့်ပြုမရှိယူပြီးတင်တဲ့ပုံစံမျိုးဖြစ်တယ်ဒီ page ဟာဒီစာသားကိုသူကိုယ်တိုင်ရေးပြီးတင်တာဖြစ်ပါတယ်ပထမတစ်ခေါက်တုန်းကသူ page မှာသူကိုယ်တိုင်ရေးပြီးတင်တယ်နောက်တစ်ခေါက်ပြန်တင်ချင်တဲ့အတွက်ကျွန်တော်သူ page မှာရေးပြီးတင်ထားတဲ့စာသားကို copy ကူးပြီးမှနောက်တစ်ခေါက်ပြန်တင်တဲ့အခါမှာ reuse content ဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင် English စာလေးကျွန်တော်ဒီမှာ price ဘာညာဆိုပြီးပါတာပေါ့နော် price 600ဘာညာဆိုပြီးပါတယ် English စာနဲ့ price ဘာညာပါတဲ့အတွက်ကျွန်တော် copy ကူးပြီးတင်တဲ့အခါမှာဒီလိုမျိုး intellectual property violation ဆိုပြီးလာမှဒီလိုချက်ချင်း remove ဖြစ်တော့ခဲ့တယ်အဲ့ဒီဥစ္စာတွေလုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော်ဒီ price ဘာညာမပါဘူးဆိုလို့ရှိရင်ကျွန်တော်ဒီ span quality မဲ့ဒါမှမဟုတ်ချလာရင် page quality အများဖြစ်တယ်ပေါ့နော်ဒါကြောင့်သူကချက်ချင်း price ဘာညာပါတဲ့အတွက်ကြောင့်သူကချက်ချင်း remove လုပ်လိုက်တယ်ပြီးလို့ရှိရင်ကျွန်တော်မှတစ်ချက်ကြည့်မှဆိုရင် repetitive violation မှာသူကဒီထက်ကတလဲလဲဒီပုံစံအမားလုံးမဆိုလို့ရှိရင်ကျွန်တော် page ကိုအပီးပန် delete လုပ်ဖို့နိုင်တဲ့အတွက်ကြောင့်ဒီဥစ္စာပတ်သက်လုံးဝရှောင်ကြည့်တော့ရမယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလဲသဘောပေါက်ပြီဆိုလို့ရှိရင်ဒီဥစ္စာပြန်ကောင်းအောင်ဘယ်လိုပြပြင်သွားရမလဲဆိုပြီးကျွန်တော်အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်သူရဲ့ဒီ page creator studio ကျွန်တော်တစ်ချက်သွားရပါမယ်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးသွားမယ်အတွက်ကျွန်တော်ဖွင့်ပြီးသားရှိတဲ့အတွက်ကျွန်တော်တစ်ခါသွားလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ publishing tool လာပြီးမှကျွန်တော်ဒီမှာဆိုရင် tool တင်ထားတဲ့ content အားလုံးကျွန်တော် check လုပ်တော့လို့ရတယ်သူရဲ့ copy content နဲ့ပတ်သက်ပြီးကျွန်တော်အားလုံး select လုပ်ပြီးထားတာကျွန်တော်ဒီမှာဆိုရင်59ခုကျွန်တော်အားလုံး select လုပ်ထားတယ်ဒီဥစ္စာကျွန်တော်အားလုံးတစ်ချက်ဖြတ်လိုက်ပါမယ်ဒီကျွန်တော်ဒီ unoriginal content နဲ့ပတ်သက်ပြီးပြီးလို့ရှိရင် reuse content နဲ့ပတ်သက်ပြီးပြီးလို့ရှိရင်ဒီ copy စာသားနဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးမှဒီ page မှာအားလုံး genuine content နဲ့ကျန်တဲ့အတွက်ကျွန်တော်ဒီ page ကိုကျွန်တော် request review တော့ပြီးတင်လို့ရမှာပေါ့နော်
Diamond general pitch my penny a malu time yet penny general shane of you had a penny general copy connect and me cocoa and material solution general the quality along to chippy margin on the ane delete post with chevy my dipishma. Content at the day, Kunaku ship team at the benefit as my requested bit of it in a could chat a could chat in a could requested bit of it in as at chat 3 tau. Okay, channel case mana alon channel the reuse content na phet habi da share to mo channel the page channel request view channel topic tin lai ba me eta channel ni ma solution okay channel ni ma solution corporate affiliate associate channel the user channel check copy pu to ya ba me tu ya page ma the copyright thi tha at mo channel the user copyright affiliate check copy ku ma the plus icon channel ma page lo bi the to lai ba me page lo bi the bi to channel the pon na pon lai me the pon na pon lai bi so channel the from so channel the channel bi to ya ba me bi lo shin channel the pon na copyright affiliate from the pon me bi lo shin channel the user the channel bi ma channel the ma solution do the page na me channel the chat ye bi the to ya ba me at channel the page na me alon copy ku lai me pi yin akuna tab util la ma page lo bi to lai ba me bi lo shin channel the ma so email to ku channel the ya ba me at email la okay channel ma so let's see channel fake email use lo de kam channel fake email channel ta chat thla de di email channel di affiliate team admin ye email channel thya ba me plus channel ne ne out send la mi mo channel di user de chin ne bi channel ma page URL link channel check copy ku bi thya ba me da cha channel ne ne total let phya so channel ne ne total let pya pi phit ba de di AC lo ma so yin video ne ne shi da me plus bore ne phit ma so de atwa channel ba na plus channel ni ma affiliate team ma sa ba channel te cha le provide lo bi the to ya me atwa channel yi tha bi da shi de atwa mo channel yi tha bi da usa channel check copy ku bi la lai ba me channel di ma solution no alo spin lo bi tha ba channel hand Facebook team this was fed an original content issue on my page ma channel page ma panama di an original content team ya channel page issue da usan pate pyo ma and delete all the duplicate content and reused content ma channel di copy content pate bi reused content pate bi alo phat bi to ma alo own content own image lo bi tin ha atwa channel so bi channel di tom and sale channel ma tche page na ma channel tche ye bi the to ya ba me atwa channel ma tche la maဒီစာလေးကျွန်တော်တစ်ချက် edit လုပ်ပြီးတော့ရမှာပေါ့နော်ကျွန်တော်ဒီစာလေးအားလုံးရေးပြီးပြရမယ်ဆိုတော့အချိန်တအားကြာတော့မဆိုတဲ့အတွက်ကြောင့်ပေါ့ဗျာ okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ page URL ကိုကျွန်တော်တစ်ချက် copy ပူးမှထည့်တော့ရမယ်ကျွန်တော်ဒီမှာ page URL ပေါ့နော်အခုနကတော့ကျွန်တော်ဒီ page URL ထည့်ထားအောင်ဆိုဒီဥစ္စာကျွန်တော်တစ်ချက် copy ပူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီပေါ်တစ်ချက်လာမှာ page လို့ထည့်သွားမယ်ဒီဥစ္စာလည်းအားလုံးတေချာလေးလိုက်နာပြီးသွားပါတော့ပြီးလို့ရှိရင်ကျွန်တော်ဒီ affiliate တင်တဲ့အခါမှာကျွန်တော်တို့ရဲ့ Facebook account က ID တင်ထားပြီးသားဖြစ်ရမယ်အဲ့ဒါမှလည်းကျွန်တော်တို့ request view topic တင်တဲ့ဖြစ်ရပါတယ်တကယ်လို့ကျွန်တော် ID မတင်ထားလို့ ID upload ဖြစ်မှာ request view topic တင်ပါနော်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာအားလုံး copy ပူးမယ်ပြီးကျွန်တော်ဒီ awesome tab မှာကျွန်တော်တစ်ချက် page လုပ်ထည့်မယ်နောက်တစ်ခုကျကျွန်တော်ဒီမှာ screenshot ထည့်ရမယ်အဲ့ screenshot ကျွန်တော်တစ်ချက်ဒီ page မှာတွားယူလိုက်ပါမယ် page quality ပြန်နေမယ် okay ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာအရင်ကျဲတဲ့အတွက်ကြောင့်မို့ကျွန်တော်ဒီဥစ္စာနည်းနည်း zoom နည်းနည်းကျွန်တော်ဒီတေးသေးလေးလုပ်လိုက်မှာပေါ့ okay ဒီပုံစံအားလုံးဒီဥစ္စာပါအားလုံးကျွန်တော်ထည့်ရမယ့်အတွက်ကြောင့်မို့ yes နေဒီမှာ screenshot ဆွဲလိုက်ပါမယ် okay ကျွန်တော် screenshot ဆွဲလို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ဒီဥစ္စာပြန်မချဲ့ဒီမှာအခုနဲ့တစ်ချက်ပြန်လာဒီမှာကျွန်တော်ဒီမှာဒီအခုနဲ့ဆွဲလိုက်တဲ့ screenshot တစ်ချက်ပြန်ထည့်လိုက်ပါမယ်နောက်တစ်ခုကျတော့ကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက်နေမှာဒီမှာကျွန်တော်ရဲ့နာမည်ကျွန်တော်ထည့်တော့ရပါမယ်အဲ့အတွက်ကျွန်တော်ဒီမှာနာမည်ကျွန်တော်ဒီနာမည်လေးပေါ့နော်ကျွန်တော်ရဲ့ဒီအခု affiliate တင်တဲ့ admin နာမည်ပေါ့နော်ကျွန်တော်အဲ့ဒီဥစ္စာနဲ့တင်တဲ့အတွက်ကျွန်တော် page လို့ထည့်မယ်ကျွန်တော်ဒီမှာတစ်ချက်ပြပြလိုက်မှာပေါ့နော်ကျွန်တော်နာမည်ကဒီမှာ Johnny ပေါ့နော်အားလုံးထည့်ပြီးတော့ခဲ့ပြီဆိုလို့ရှိရင်အားလုံးတစ်ချက်ပြန်စစ်မယ်ကျွန်တော်ဒီမှာနာမည်ထည့်မယ် email ထည့်မယ် page URL link ထည့်မယ်ကျွန်တော်ဒီမှာ affiliate တင်ရမယ် description စာသားကျွန်တော်တေချာလေး right ဖြစ်အောင်ကျွန်တော်ရေးပြီးထည့်မယ်စာလုံးအသေးအကြီး space ချတာ full stop ချတာအစအဆုံးကျွန်တော်တေချာ check လုပ်မယ်ပြီးကျွန်တော် page quality အဝိုင်းဖြစ်တဲ့ screenshot တစ်ချက်ထည့်ပြီး image ချပြီးကျွန်တော်မှာ sign ထိုးမယ်ပြီးကျွန်တော်လည်း send ဆိုတာပို့လိုက်ပါမယ်ခဏလေး some internet နည်းနည်းလေးနေပြီးမှု process မှာဖြစ်နေပါတယ် okay ကျွန်တော်ဒီမှာတစ်ချက်ကြည့်မစရင်from submit successfully ပေါ့နော်ကျွန်တော် support လုံးဝအောင်မြင်တော့ခဲ့ပါတယ်ကျွန်တော်ဒီ okay ချက်နေလို့ရှင်ဒီ process ဖြစ်မယ် process ဖြစ်ပြီးကျွန်တော်ဒီမှာဆိုရင် Facebook team နဲ့ live chat ထိုင်တော့ကြရပါတော့ okay ကျွန်တော်ဒီ step ကိုကျွန်တော် repeat လုပ်ပြီးမှနောက်တစ်ခုကျွန်တော် affiliate team ကိုတွဲမယ်ကျွန်တော်အဲ့ဒီ link ကိုကျွန်တော်တစ်ချက် copy ကူပြီးတွားလိုက်ပါမယ်ကျွန်တော်ဒီ Facebook team နဲ့ live chat ထိုင်တဲ့အခါမှာ Facebook team ဘက်ကလည်းကျွန်တော်ဒီချပေးထားတဲ့ link တွေရှိတယ်ကျွန်တော်အဲ့ link ကိုကျွန်တော်တစ်ဆင့်တွားရပါတယ်ပြီးကျွန်တော် page လုပ်မယ် page လုပ်ပြီးဆိုရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီမှာဒီ issue ဖြစ်တဲ့ URL link ကျွန်တော်တစ်ချက်ထည့်ရမယ်အဲ့ဒါကြောင့်ကျွန်တော်ဒီ page ရဲ့ URL link ကျွန်တော်တစ်ချက်ထည့်ပါမယ်ဒီ page ရဲ့ issue တက်တဲ့အတွက်ကျွန်တော်ဒီ page ကိုတစ်ခြားထည့်မယ်
in zone channel page to specially setting setup lobby channel tether me filtration channel ma affiliate ms server channel chet tether me akuna do channel tele the server di server ဖြစ်တယ်အခုတစ်ခေါက်ကျွန်တော်ဒီ server ကျွန်တော် use လုပ်လို့မရတော့ကျွန်တော်ဒီမှာ server အသစ်ကိုကျွန်တော်ထည့်သွားရမှာပေါ့နော်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ပြန် edit လုပ်သွားရမှာပဲအခုတော့ဒီ page နာမည်တစ်ချက် copy ကူးမယ်ပြီးရင်ကျွန်တော်ဒီမှာတစ်ချက်ထည့်မယ်ထည့်ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီမှာ URL link ကျွန်တော်တစ်ချက်ထည့်မယ်ဒီ page ရဲ့ URL link ပေါ့နော်အဲ့တော့ကျွန်တော်ဒီမှာအခုတော့ URL link ကိုဒါကြောင့်ဒီအခြားတစ်ယောက် URL link ဖြစ်တာပေါ့နော်ဒီဥစ္စာကျွန်တော်တစ်ချက် reload မှာ page လို့ထည့်မယ် okay ကျွန်တော်အားလုံးအဆင်သင့်ဖြစ်တော့ခဲ့ပြီဆိုကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ပြန် copy ပူးလိုက်ပါမယ်ပြီးဆိုကျွန်တော်ဒီ tab အသစ်မှာကျွန်တော်တစ်ချက်ပြန်ရိုက်ထည့်လိုက်ပါမယ်ပြီးရင်ကျွန်တော်တစ်ချက်စစ်ဆေးလိုက်ပါကျွန်တော်စလုံးအသေးကြီးမားနေတာပေါ့နော်ကျွန်တော်အားလုံး right ဖြစ်တယ်ပြီးရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် okay right ဖြစ်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်ပြန်မှာ page quality align ဖြစ်တဲ့တစ်ချက်ပြန်ထည့်မယ် okay ထည့်ပြီးတော့ခဲ့ဆိုကျွန်တော်ဒီကနေ့ submit ဆိုပြီးပို့မယ်တကယ်လို့ဒီ link တွေရချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဒီ private group မှာကျွန်တော်တင်တဲ့ဖွင့်တဲ့ဥစ္စာရှိအဲ့တင်တဲ့မှာ joining လုပ်ပြီးမှကျွန်တော်တို့ဒီဖြစ်ဖြစ်တဲ့ issue နဲ့ပတ်သက်ပြီးအားလုံး request ပြီးတော့ပြီးတင်လိုက်ရတယ်ကိုယ်တိုင်လုပ်တော့ရတယ်ပေါ့နော်ကျွန်တော်ဒီ group ပါ group ဝင်ကြီး member ကြီးက lifetime အတွက်1000ကျပ်ပြပါတယ်ကျွန်တော်ဒီ Facebook page နဲ့ပတ်သက်ပြီး Facebook edits နဲ့ပတ်သက်ပြီး Facebook page not allowed to address နဲ့ပတ်သက်ပြီး video edit နဲ့ပတ်သက်ပြီး photo edit နဲ့ပတ်သက်ပြီးဒီအများရှိရပါဘူးအဲ့ဒီဥစ္စာတွေကျွန်တော် lifetime address ဒီ2000ကျပ်ပဲယူပါတင်နေကြပေါ့နော်တကယ်တက်ချင်တဲ့ဆိုရင်ကျွန်တော်ဒီ upload button နဲ့ဆင်ကျွန်တော် contact လုပ်ပြီးမြင်မြင်ဝင်နိုင်ပါတယ် okay ကျွန်တော်ဒီ step တွေအားလုံးလုပ်လို့ပြီးတော့ခဲ့ပြီဆိုကျွန်တော်တွေကလည်း send ဆိုတာပို့လို့ရှိရင်ဒီမှာ from submit successfully ပဲကျွန်တော်ဒီပုံစံအားလုံးပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော် page မှာအမှားမလို့ပဲနဲ့ content လေးတင်တော့မယ်အဲ့လို content တင်တော့ခဲ့ပြီသူကတပတ်ပြည့်ပြီးတော့ဒီ current ဆိုရင်တော့24နဲ့ hour 48နဲ့ကြာတော့သူတို့ review လုပ်တဲ့ဥစ္စာအခုကျတော့ဒီ Facebook ဘက်ကလည်း auto system နဲ့တွားတဲ့အတွက်ကြောင့်နည်းနည်းကြာတယ်သူကဒီ82နိုင်ကနေ3ရက်ကနေတပတ်ထိကြာတဲ့အတွက်ကြောင့်နည်းနည်းလေးစောင့်ပြရတယ်ပြီးတော့ရှင်ကျွန်တော်ဒီလိုမျိုး affiliate တင်ထားတယ် request review တင်ထားတယ်ဆိုလို့ရှိရင်လည်းဒီ page မှာကျွန်တော်အမှားမလို့ပဲ specially လိုက်နိုင်ပြီးတွားရပါမယ်ဒါပေမဲ့ page owner နဲ့ကျွန်တော်လုံးဝအသေးစိတ်စကားပြောတဲ့အတွက်ကြောင့်ဒီ page owner အားလုံးနားလဲသဘောပေါက်မှသူရဲ့ page မှာ reuse content နဲ့ပတ်သက်လုံးဝမတင်တော့ဘူးဆိုရင်အခုဆိုရင် note ထဲမှာကိုယ်ဒီမျိုးရေးထည့်အားလုံးဒီ page မှာ content ပါညာတင်နေပါတော့ဒီ page owner နဲ့ page ကနှစ်ခုသုံးခုကန်နေအစောတော့မသိတဲ့အတွက်ကြောင့်မို့ဟိုဘက် page content ဒီ page မှာတင်နေဒီဘက် page မှာတင်ပြီးတဲ့ content တွေသူကဒီအလွယ်တကူဒီမျိုး copy ကူးပြီးမှအခြား page မှာပြန်တော့တင်နေတော့ reuse content ဖြစ်တော့ element တင်လို့မရဟိုအရင်တော့ကျွန်တော် element တင်လို့ရတယ်အခုနောက်ပိုင်းမှာကျွန်တော်ဒီ fake page တွေများလာတယ် fake account တွေများလာတယ် fake page တွေများလာပြီးမှဒီ Facebook team ဘက်ကလည်းဒီ system နဲ့တိုးမြင့်လိုက်တဲ့အတွက်ကြောင့်ကျွန်တော်ဘက်မှာဒီ reuse content ပါညာတင်လို့မရဘူးပေါ့နော် okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်လို့ကျွန်တော်ထင်ပါတယ်တကယ်လို့လူချင်းမျိုးရဲ့ page မှာ error တစ်ခုကြုံတွေ့လိုက်ခဲ့တဲ့ page quality အနည်းငယ် OR ဖြစ်တတ်ခဲ့တယ်ဒါမှမဟုတ် ADS နဲ့ပတ်သက်ပြီးတစ်ခုကြုံတွေ့လိုက်ခဲ့တဲ့ဆိုရင်ကျွန်တော်ဒီ upload button နဲ့အဆင့်ကျွန်တော်ကို contact လုပ်မှမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်